ဟဲ့မင်္ဂလာပါကိုဒီနေ့ကမက်ကစ်တိုနဲ့လည်းခင်နေပြီးတော့ဒီမှာကလည်းဒီ JBG Entertainment ကဆီယမ်မကြောင်မူကြာကဒီလင်းလုံးနဲ့ကိုရီးယားအတူတူသွားတော့မှကျတော့သူပွဲဖိတ်ထားဆိုတော့သူ့ကိုလည်းမိတ်ကပ်လေးပြင်းနေပွဲတက်ဖြစ်တာပါဟုတ်တယ်အဲသမီးတို့ရဲ့ဆာတော့ keyboard ကြိုက်တဲ့အရွယ်တော့မဟုတ်တော့ဘူးပေါ့နော်ဒါပေမဲ့အဲ keyboard ကောင်လေးချော့ချော့လေးတွေကောင်မလေးချော့ချော့လေးတွေကနေနော်ကိုကကောင်လေးချော့ချော့လေးတွေကနေတော့ပုံရင်ခုန်တယ်ကောင်မလေးတွေကျတော့ကိုလည်းအဲ့လိုချစ်စရာလေးဖြစ်အောင်နေတာဆိုတော့လေကောင်လေးချော့ချော့လေးတွေဆိုရင်တော့ပို့ပြီးတော့ရင်ခုန်တယ်အဲ့ကြောင့်မို့အဲဘယ်လိုပြောမလဲအဲနော်ဦးမြတ်နှုတ်ဆိုင်ဆိုသလိုပဲကေဘွားကောင်လေးတွေငငယ်ချက်ချောလေးတွေ20အောက်လေးတွေဆိုတော့ကြည်ရတော့အရင်ပျော်ဖို့ကောင်းပါတယ်ကွာရောကားချင်တယ်ဒါပေမဲ့ကိုရီးယားတက်ရွေနဲ့ကြတော့အဲ့လိုသွားကတော့လေကြီးကလပ်တွေဖြစ်ကုန်မှာပေါ့နော်ဒီလိုမျိုးဒီဘယ်လိုပြောမလဲကေဘွားကကြတော့တိတ်ပြီးတော့တို့ရဟိုဘယ်ဖော်ဖော်ချွတ်ချွတ်တွေတိတ်မလုပ်ဘူးဆိုတဲ့အခါကြတော့ပြီးတော့တို့ကတော့ cute climb သွားတာဆိုတော့မြန်မာပြည်ကအမျိုးသမီးလေးတွေအတွက်တော့ပို့ပြီးတော့ကြိုက်ညီတယ်လို့ထင်ပါလေလင်းတော့ကြတော့လင်းကကြတော့ဟိုဘယ်လိုပြောမလဲအဲ့မျိုးသမီးလေးတွေအတူယူမှာပြီးတော့အဝတ်စားဝတ်တာကြတော့ဒီ keyboard line ဟာလေးတွေတော့တချို့ဆိုတော့ပေါ့ပပါလေးနဲ့အရင် comfortable ဖြစ် comfortable ဖြစ်တယ်ပြီးတော့ဒီအရင် casual ဖြစ်တယ်ဆိုတော့အရင်ကြည့်ရတာအဆင်ပြေပါတယ်ကြိုက်လေးကြိုက်ပါတယ်ဟုတ်ငင်းအောင် keyboard သမီးတို့ငငယ်တော့ဘာ keyboard ရှိမှာတော့သမီးတို့ငငယ်တော့ Michael Jackson ရှိမှာ Celine Dion ရှိမှာ Beyonce ရှိမှာ Rihanna ရှိမှာ Shakira ရှိမှာဒါကိုရီးယား line တွေပါတယ်အခုနောက်ပိုင်းမှာပေါ်လာတာဆိုတော့အခါကြတော့လေဟုတ်သမီးတို့လားအခုမှအပြေဝဝင်ကားစားပါ30 taxi ရောပြောင်းသေးပါ36 39ဆိုတော့တမီးတို့ခက်ကကြတော့ဒီမိမရှာရေးဆိုရင်ဘယ်လိုပြောမလဲအရန်ကြီးကိုဒီခက်လိုမျိုးတိတ်ပြီးတော့လူတွေကဒီလက်မခံပေးတဲ့အချိန်ဆိုတော့ t-shirt ကလေးနဲ့ဂျင်းမောင်းမီလေးနဲ့ပြီးတော့ကိုရီးယားအဲ့တော့လည်းဒီလိုမျိုးလန်ရလိုက်ရတိတ်လန်တိတ်မလုပ်ဖြစ်ဘူးလေအဲ့လိုမျိုးပွဲလည်းမရှိဘူးဆိုတဲ့အခါကျတော့တိတ်ကိုအလုပ်မှာပဲကိုတေချာစောက်ချပြီးတော့အလုပ်လုပ်ဖြစ်ပါတယ်ဟုတ်လင်းလင်းမိုင်းဆန်းဆိုင်မှာနေတယ်မိုင်းရှူတင်နေလိုက်တယ်ဒါမဆင်တို့မိုးကြီးကိုတို့ဒီတိုက်ဖြစ်ပဲလက်မျိုးမင်းသမီးလိုက်နေတာအလုံးနဲ့အိမ်နဲ့အလုပ်ဆိုတော့တိတ်ပြီးတော့လျှံမှုအချိန်လည်းမရအောင်ပေါ့ဟုတ်စကားလေးထွက်လို့မရှိဘူးအစကားလေးထွက်ရင်တော့လာရအားပေးပါလို့လင်းတို့ဒီအလှဖန်နီရှင်နေပေါ့နော်ဒါအလှဖန်နီရှင်နေအပြင်ဒီဘယ်လိုပြောမလဲဒီမိမရှာတွေအတွက်မြန်မာပြည်ကဒီ LGBT မိမရှာလေးတွေအတွက်ကိုရှေ့ဆောင်လမ်းပြအနေနဲ့ရိုက်ပြထားတာဆိုတော့လုံးဝဇာတ်လမ်းလေးကလုံးဝ very fancy လေးဖြစ်တယ် fancy ဟာတကားလေးပေါ့နော်ကြည့်ရတာလုံးဝပျော်ဖို့လည်းကောင်းတယ်လင်းတို့ကကြည့်ပြီးသွားပြီဆိုတော့စင်စါကြပြီးရဲ့ဆိုတော့ဒီအစမ်းကြီးကြမယ်ဆိုတော့စုကြည့်လိုက်တဲ့အချိန်မှာလုံးဝကဟိုတိတ်ပြီးတော့ဟိုပျော်ရွှင်ပြီးတော့အရင် fancy ဖြစ်တယ်ချစ်ဖို့လည်းကောင်းပါတယ်လာကြည့်ကြပါလာရောက်လည်းအားပေးကြပါလို့ဟုတ်သူကဘာပြောလဲဒါမျိုးမိကချစ်သူမှမရှိတာအပြူပါတမီးဒီနေ့အပြူပါအာလုံးဝလင်းလင်းပဲကဲဆက်ဆလူးပေါ့နော်ကိုကအပြင်မှာလဲတွတ်တွတ်လက်လက်နဲ့တည်ရမလားအဲ့လိုမျိုးသိဟန်မဆောင်ထပ်ဘူးပုံမှန်လင်းလင်းဟိုထဲမှာလဲအိုက်တိုင်းပဲလုံးဝခရိုက်တာလေကိုရဲ့အယုတ်ကြီးကိုလေအဲ့ဒီ projector တွေကိုထည့်ပြီးတော့ဒီ screen ဒီ projector တွေကိုထည့်ထားသလိုပဲအဲ့တိုင်းပဲလုံးဝဟိုတိတ်ဟိုရုပ်ရှင်ရိုက်နေလို့မလို့အတန်ကြီးကိုချိန်ပြောလိုက်တာတော့ ID ကြီးကိုပို့လုလိုက်တာတော့ပြီးတော့သဘင်ကြီးကိုပုံစံပြောင်းလိုက်တာလည်းမလုပ်ထားဘူးလင်းလုံးဝအပြင်အတိုင်းပဲတွေ့ရမှာလင်းကိုကြတော့တိတ်ပြောလင်းကတိတ်ပြောဟိုတိတ်ပြင်းပြင်းစင်စင်ထုံးဖွဲ့တာတိတ်ဝါသနာမပါဘူးဆိုတော့လေဟုတ်အာလင်းတို့အတွက်ဒီအမှတ်တရဖြစ်စေမဲ့ဇလန်းမျိုးတွေပညာပေးစေမဲ့ဇလန်းမျိုးလေးတွေအာနောက်ပိုင်းဒီလိုမျိုးပေါ့နော်လာမျိုးဆိုရင်တော့လင်းတို့ရှိုက်ကူပြစ်မှာပါကိုဟာလင်းကိုချစ်ပေးကြတဲ့ပရိသတ်တွေအားလုံးဒီနေ့ကစပြီးတော့ကျမချမ်းသာပြီးတော့ပျော်ရွှင်ချမ်းမြေ့တဲ့မိသားစုဘဝလေးကိုပိုင်ဆိုင်နေပါစေဘိုင်ဘိုင်